ကောသူလေးပြည်နယ်တီထောင်ဖို့အတွက်ဘယ်အဖွဲ့အစည်းဘယ်အာဏာရှင်မှဝင်ရောက်ဆွဲဖက်လို့မရတဲ့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုစတင်လှုပ်ဆောင်တော့မယ်လို့ကင်းအမျိုးသားအစည်းအရုံးခန်ယူကပြောဆိုလိုက်ပါတယ်။ကင်းအမျိုးသားအစည်းအရုံးခန်ယူဥက္ကဋ္ဌဘုလို့စော်ကွဲထူးဝင်းကပြည်ခဲ့တဲ့ရက်ပိုင်းကကင်းဘာသာနဲ့ပြည်သူလူထုစီကိုပြောကြားခဲ့တဲ့သတင်းစကားထဲမှာထပ်သွင်းပြောကြားခဲ့တ
ြစ်ပြီးနိုင်ငံရေးအပြောင်းအလဲတွေကြောင့်ဒီမိုကရေစီအဖွဲ့အစည်းတွေလူထုလူငယ်အဖွဲ့အစည်းတွေနဲ့အတူစစ်ရေးကဏ္ဍနိုင်ငံရေးကဏ္ဍတွေမှာလည်းအတူတူကပူးပေါင်းလှုပ်ဆောင်နေတယ်လို့ KNU ဥက္ကဋ္ဌကပြောပါတယ်။အဲ့ဒါလိုလှုပ်ဆောင်နေတဲ့အခြားတစ်ဖက်မှာတော့ကော်တူလေးတီထောင်ဖို့လှုပ်ဆောင်သွားမယ့်အခြေအနေနဲ့ပတ်သက်ပြီးပရိုဆော့ဖ်ဝဲထူးဝင်းကအခုလိုပြောပါတယ်။ဒေါက်တာခေါ်ပတာမအကယ်ဒမီကနေမိဝဲတာလေခြားလုံငါစင်တစ်ခုကတော့ကော်တူးလေတီထောင်နိုင်ဖို့အတွက်လုံခဲ့တဲ့ကာလတွေတုန်းကနိုင်ငံရေးအရာတွေ့ဆုံဆွေးနွေးမှုတွေနဲ့ကြိုးစားပြီးလှုပ်ဆောင်ခဲ့ပါတယ်။ခုချိန်မှာတော့ကရင်ပြည်ကော်တူးလေကိုအောက်ခြေမှတဆင့်တိဆောက်ဖို့ဆိုရင်ကျွန်တော်တို့အောက်ချုပ်နေတဲ့နယ်မြေဒေသတွေမှာကျွန်တော်တို့ဩဇာအာဏာထူထောင်မယ်၊ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေထူထောင်မယ်ပြီးရင်ပြည်ထောင်စုကိုဆက်ပြီးတိဆောက်သွားမယ်။ကင်းအမျိုးသားအစည်းအရုံး KNU ထိန်းချုပ်ထားတဲ့ဒေသတွေမှာပြည်မကဝင်ရောက်ဆွတ်ဖက်လို့မရတဲ့ကိုပိုင်ပြတန်းခွင့်ကိုကျမကိုဖန်တီးခွင့်အုပ်ချုပ်ရေးစနစ်ကိုထူထောင်ပြီးအဲ့ဒီကနေတဆင့် Federal Democracy ပြည်ထောင်စုကိုဆက်ပြီးတည်ဆောက်သွားမယ်လို့ဆိုပါတယ်။ KNU အနေနဲ့ဆလဲလှုပ်ဆောင်မဲ့လူထုဝန်ဆောင်မှုနဲ့ပတ်သက်ပြီးပရိုဆော့ဖ်ဝဲထူးဝင်းကအခုလိုပြောပါတယ်။ချိန်ထဲမှာပဲကရင်အမျိုးသားစည်းရုံးရဲ့လက်ရှိကာလလိုဖြစ်စီအရင်ကအကြက်တဲကြုံခဲ့ရတဲ့ကာလလိုဖြစ်စီဘယ်လိုအခြေအနေပဲဖြစ်ဖြစ်ပြည်သူရေးရာစီမံအုပ်ချုပ်မှုတွေပြည်သူဝန်ဆောင်မှုတွေကိုပုံမကောင်းမွန်အောင်လုပ်ကြရမှာဖြစ်ပါတယ်။ပညာရေးကျန်းမာရေးအသက်မွေးဝမ်းကြောင်းလုပ်ငန်းတွေပြည်သူကိုကာကွယ်ပေးတဲ့လုပ်ငန်းတွေကိုလည်းလှုပ်ဆောင်သွားရမှာဖြစ်ပါတယ်။ဒီလိုလုပ်ငန်းတွေအတွက်လူစားအရင်းမြစ်တွေကိုကျွန်တော်တို့လိုအပ်ပါတယ်။ချိန်ထဲမှာပဲကျွန်တော်တို့လူထုတွေကိုလည်းကိုယ့်ရဲ့ကြာရာကန္တာတွေမှာလိုအပ်တဲ့အရာတွေကိုအူစားပေးကူညီလှုပ်ဆောင်ပေးဖို့ရလဲအရေးကြီးပါတယ်။ဒါအပြင်လက်ရှိတော်လှန်ရေးဟာကင်းတော်လှန်ရေးဖြစ်စေမမပြည်သူတွေရဲ့တော်လှန်လှုပ်ရှားမှုဖြစ်စေမြန်မာနိုင်ငံရဲ့အုပ်ချုပ်ရေးစနစ်ကိုပြုပြည့်ပြောင်းလဲဖို့ဆောင်ရွက်နေတာဟာအဖွဲ့အစည်းတွေရဲ့တော်လှန်ရေးမဟုတ်ပဲတတိုင်းပြည်လုံးလူမျိုးတိုင်းရဲ့တော်လှန်ရေးဖြစ်တဲ့အတွက်ပြည်သူတွေပူးပေါင်းပါဝင်ဖို့ KNU ဥက္ကဋ္ဌကတိုက်တွန်းထားပါတယ်။